အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့ရဲ့မင်းသင်္ကန်း channel ကနေပြန်လဲကြိုဆိုလိုက်ပါတယ်ကျွန်တော်တို့ရဲ့မင်းသင်္ကန်း channel ကနေဒီနေ့တင်ဆက်ပေးမယ့်အကြောင်းအရာကတော့အကြံပြင်ဆရာမဤဒေါ်စုတိုင်ရဲ့ခုနှစ်သားရင်းသားတလစာဟောဆန်းကြီးကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်ခင်ဗျာဒီဟောဆန်းကြီးကိုနားမစိမ်ပြီးကျွန်တော်တို့ရဲ့မင်းသင်္ကန်း channel ကို subscribe မနေရသေးဘူးဆိုရင် subscribe လေးနှိပ်ပြီးအားပေးသွားကြပါနောက်တွင်များဟောဆန်းများအမြဲနားဆင်နိုင်ရန်အတွက်လည်းလက်ရန်ဆရာလေးလုပ်ပေးခဲ့ဖို့မမေ့ကြပါနဲ့ဟုတ်နော်ခဲ့ခုဆက်လက်ပြီးတော့ဆရာမဤဒေါ်စုတိုင်ဟောဆန်းကြီးကိုဆက်လက်ကြည့်ရှုနားဆင်အားပေးသွားကြပါဦးခင်ဗျာအားလုံးတော့ကြည့်ရှုလို့ပရိသတ်ပေါင်းစိတ်ချမ်းသာခြင်းကိုယ်ကြီးကျန်းမာခြင်းနဲ့ပြည့်စုံကြပါစေလို့လည်းကျွန်တော်တို့ရဲ့မင်းသင်္ကန်း channel ကနေစုတောင်းမြတ်တာပို့သလိုက်ပါတယ်ခင်ဗျာအားလုံးပဲကျေးဇူးအထူးတင်ရှိပါတယ်အဲ့တော့အခုဆရာမဟောမယ့်အဟောလေးတွေကနိမ့်နံသားသမီးမဟုတ်ဘူးသူကသူဘာနိမ့်နံမယ်ဖြစ်ဖြစ်နော်သူကသူဘာနိမ့်နံမယ်ဖြစ်ဖြစ်အမည်နာမမှာအဲ့ဒီအခရာနဲ့အစပြုတ်ထားတာဥပမာဆရာမတနင်္ဂနွေနံအစပြုတ်ထားတဲ့အမည်ပိုင်ရှင်လို့ပြောလိုက်ရင်သူဒီဒါသာပရိသတ်ပဲဖြစ်ဖြစ်အင်္ဂါသားပဲဖြစ်ဖြစ်တနင်္ဂနွေနံစထားတဲ့အမည်ပိုင်ရှင်ဆိုရင်ဒီအဟောနားထောင်လို့ရမယ်နော်နောက်တစ်ခုအမည်နာမဆိုတာဒီစာရထဲမှာရေးထားယုံနဲ့အကျိုးသက်ရောက်မှုမရှိခေါ်နေမှအကျိုးသက်ရောက်တယ်ဒါကြောင့်အထက်ကအပြင်ကိုမှနာမည်နှစ်မျိုးဖြစ်နေတယ်ဆိုပါစို့နော်စာရထဲမှာရေးထားတဲ့နာမည်ရဲ့နော်ဟိုအပြင်မှာလူခေါ်တဲ့လူတွေအများအပြင်သုံးတဲ့နာမည်အဲ့ဒီနှစ်ခုရှိနေရင်အပြင်မှာလူခေါ်များတဲ့နာမည်နော်အဲ့ဒီနာမည်ရဲ့အဖွင့်စလုံးကိုယူပြီးတော့နားထောင်ပေးပါနော်ဟုတ်ပါပြီအဲ့တော့ဆရာမစပြီးတော့ပြောပါမယ်အခုဒီအမည်များမှပြောတော့ကံကြမ္မာတလားဒါဆိုတာဟာဘယ်ကနေစမလဲဆိုတော့ဆရာမတို့လာဘက်ခပြည့်တဲ့ကစုံလာပြည့်နေ6ရက်နေအဲ့ဒီကနေစပြီးနောက်ထပ်လာပြည့်မတိုင်မချင်းเนาะ sorry နောက်ထပ်လာပြည့်မတိုင်မချင်းတလားတာเนาะအဲ့ဒီတလားတာအချိန်ကာလကိုအဲ့ဒီကာလမှာဖြစ်ပြမဲ့ကံကြမ္မာအဟောကိုခေါ်တာဖြစ်ပါတယ်เนาะအဲ့တော့စပြီးဆရာမတနင်းငွေအမည်နာမနဲ့စတဲ့အမည်ပိုင်ရှင်တွေကိုစပြီးတော့ခေါ်ပေးမှာဖြစ်ပါတယ်နော်တနင်္ဂနွေနံနဲ့အစပြုတဲ့အမိပိုင်ရှင်တွေဟာအခုဒီလတလတာအတွက်ခဏလေးနော်မိမိကဝမှာမကြုံဘူးတဲ့အောင်မြင်မှုတစ်ခုကိုရလိမ့်မယ်နော်တနင်္ဂနွေနံနဲ့အစပြုတဲ့အမိပိုင်ရှင်တွေမိမိဘဝမှာမကြုံဘူးတဲ့အောင်မြင်မှုတစ်ခုလို့ပြောတာဟာဥပမာကျောင်းမှာဆောင်ပွဲဖြစ်လို့ဆောင်ပွဲအောင်တာမျိုးဒါကြုံဘူးတယ်လေနော်ဒါမျိုးလည်းမဖြစ်နိုင်ဘူးတဲ့အဲ့တော့ကိုကဥမာဆိုကြပါစို့ဒါဆက်မတွေးတဲ့အတွေးပေါ့နော်ကိုကလှူခြင်းတန်းမြင်တယ်တကယ်ကိုကိုလှူခြင်းနဲ့ဟာမလှူပြတ်သေးဘူးအဲ့ဒီလိုလှူပြတ်သွားတဲ့အောင်မြင်မှုမျိုးကိုတို့အောင်မြင်မှုမျိုးလည်းဖြစ်နိုင်တယ်လေနော်တခြားသောမိမိစိတ်ကူးအိမ်မက်တခါမှလက်တွေ့မကြသေးတဲ့စိတ်ကူးအိမ်မက်ကိုနော်အကောင့်ထဲပေါ်ပြီးအောင်မြင်သွားတာလည်းဖြစ်နိုင်တယ်ပေါ့နော်အဲ့တော့မိမိဘဝမှာမကြုံဘူးတဲ့အောင်မြင်မှုတစ်ခုကိုရပါမယ်တနင်္ဂနွေနေ့နဲ့အစပြုထားတဲ့နော်အမိပိုင်ရှင်နေအိုးသစ်အိမ်သစ်ဝင်ပါလိမ့်မယ်တဲ့အိုသစ်အိမ်သစ်ဝင်မယ်ဆိုတာတိုက်ခန်းလည်းဖြစ်တယ်အိမ်လည်းဖြစ်တယ်နော်နေရာထိုင်ခင်းအသစ်ပေါ့နော်ဒါတွေကိုဝင်ရောက်လာလိမ့်မယ်တဲ့ဒါပေမဲ့တတိထားမှာဒီတနင်္ဂနွေနေ့နဲ့အစပြုထားတဲ့အမိပိုင်ရှင်နေဟာတဲ့မြေပေါ်မှာအဆောက်အဦးဆောက်လုပ်တာမျိုးကိုတော့ဒီလထဲမှာမစသင့်ဘူးဘာဖြစ်လို့လဲဆိုတော့တဲ့ဒီလထဲမှာမြေပေါ်မှာအဆောက်အဦးဆောက်လုပ်တဲ့အလုပ်ကိုလုပ်မယ်ဆိုရင်တဲ့အချိန်ကြံ့ကြာတတ်လို့ပါတဲ့နော်ဒါကြောင့်မလို့ဖြစ်နိုင်ရင်တော့ဒီလကိုရှောင်ပြီးတော့ပဲမြေပေါ်မှာဆောက်တဲ့အဆောက်အဦးဆောက်လုပ်တဲ့ကိစ္စတွေကိုဆောင်ရွက်ဖို့ပေါ်ပြထားပါလေနောက်တစ်ခုကမြေနဲ့သက်ဆိုင်တဲ့အကြောင်းအဝယ်တွေနှိပ်ပွင့်နေတတ်ပါလေတဲ့အဲ့တော့တနင်္ဂနွေနေ့နဲ့စတဲ့မြေပိုင်ရှင်တွေဟာကိုမြေရောင်းမယ်ဆိုရင်လည်းကိုရောင်းမယ်မြေနှိပ်ပွင့်နေတတ်တယ်တဲ့နော်ကိုကမြေနဲ့ပတ်သက်တဲ့အကြောင်းအဝယ်လုပ်မယ်ဆိုရင်လည်းပဲနော်ဒီနှိပ်ပွင့်နေတဲ့အပေါ်မှာအာဘယ်လိုခေါ်မလဲဆိုတော့စိတ်တော့ကမဖြစ်နဲ့တဲ့ကိုကံကမြေနဲ့သက်ဆိုင်တဲ့အကြောင်းအဝယ်နှိပ်ပွင့်မဲ့ချိန်ဖြစ်နေလို့တဲ့နော်နောက်တစ်ခါကျမ်းမာကြီးကခေါင်းကိုက်တဲ့ဝေဒနာမကြခဏပေါ်ပေါက်ဖို့ရှိတယ်ကျမ်းမာကြီးကတရိပ်ထားမှာပါတဲ့အချစ်ရဲမှာတော့အထင်လွဲခံရတတ်တယ်ဒါနော်အိမ်အောင်မရှိသေးတဲ့လူလွတ်တွေအတွက်ပါအချစ်ရဲမှာအထင်လွဲခံရတတ်ပါတယ်တဲ့အိမ်အောင်တဲ့တွေအနေနဲ့ကတော့တဲ့နေရာအရွှေ့အပြောင်းကိစ္စတွေပေါ်ပေါက်မယ်တဲ့အဲ့တော့အိမ်အောင်တဲ့ကိုရင်ညုံးမင်းပြောတဲ့နေရာအရွှေ့အပြောင်းဆိုတာဟာအိမ်အပြောင်းအရွှေ့ကိုပြောတာမဟုတ်ဖဲနဲ့နော်ဥပမာဇနီးဖြစ်သူကအလုပ်နဲ့အခြားနေရာကိုပြောင်းရတာဒါမှမဟုတ်ရင်ခင်မုန်းဖြစ်သူကအလုပ်နဲ့အခြားနေရာကိုပြောင်းရတာအကြောင်းကြောင့်နေရာပြောင်းရွှေ့နေထိုင်ရတာဒါမျိုးတွေဖြစ်ပေါ်စေနိုင်တာကိုပြောတာဖြစ်ပါတယ်အဲ့တော့တနင်္ဂနွေနေ့နဲ့အစပြုထားတဲ့အမည်ပိုင်ရှင်တွေရဲ့ပြုတ်လောက်ရမယ်ကုသိုလ်အစီအစဉ်ကတဲ့နော်တနင်္ဂနွေနေ့နဲ့မိမိရဲ့မွေးနေ့တွေမှာနော်တနင်္ဂနွေနေ့နဲ့အမည်စထားပြီးမဲ့သူကတနင်္ဂနွေသားသမီးဟုတ်ချင်မှဟုတ်မယ်လေအဲ့တော့တနင်္ဂနွေနေ့နဲ့မိမိရဲ့မွေးနေ့မှာအာလူကျော်တပွဲကော်ဖီတစ်ခွက်ကိုပြင်မင်းအယုံဆုံးအနေနဲ့
ကလူတဲ့ကုသိုလ်ကိုတလတာလုံးပြုလုပ်ပေးသွားရမှာဖြစ်တယ်။အဲ့တော့ဒီမှာသတိထားစရာလေးနည်းနည်းထည့်ထားတာတွေ့ရပါတယ်။အဲ့ဒါကဘာလဲဆိုတော့တလတာလုံးမှာတဲ့အသုံးပြုတဲ့အယောင်အသွေးတွေကနီညိုယောင်ကိုတော့အသုံးပြုတာကိုဒီတလရှောင်ထားတင်တယ်လို့ဖော်ပြထားပါတယ်။ဟာဆလန်လာစင်ရမှာကတော့တနင်္လာသားသမီးများအတွက်ဟောစံကြီးပဲဖြစ်ပါတယ်ခင်ဗျာ။နော်နောက်တနင်္လာနဲ့အစပြုတဲ့အမြီပိုင်ရှင်တွေကတနင်္လာနဲ့အစပြုတဲ့အမြီပိုင်ရှင်ဆိုတာကကာကြီးခါခွေးကန်းငယ်ကာကြီးငါနော်ဒါဒီမှာအဲ့တော့အဲ့ဒီတနင်္လာနဲ့စတဲ့အမြီပိုင်ရှင်တွေကတော့တဲ့ရုတ်တရက်ခရီးသွားဖို့ကိစ္စတွေပေါ်လာလိမ့်မယ်တဲ့ဒီတလတာမှာနောက်တစ်ခါစီးပွားရေးနဲ့သက်ဆိုင်တဲ့ခရီးသွားရမယ်ဆိုရင်အဲ့ဒီခရီးစဉ်ဟာအောင်မြင်ပါတယ်နော်အဲ့ဒီခရီးစဉ်ဟာအောင်မြင်တဲ့ခရီးစဉ်ဖြစ်ပါလိမ့်မယ်နော်အလုပ်နေရာစီးပွားရေးအဆရှိတဲ့နေရာထိုင်ခင်းတွေအပြောင်းအလဲရှိလိမ့်မယ်အလုံးနဲ့ပတ်သက်တဲ့နေရာထိုင်ခင်းအပြောင်းလဲเนาะနောက်တစ်ခါမိမိနေထိုင်တဲ့နေရာနဲ့ပတ်သက်တဲ့အပြောင်းလဲစီးပွားရေးသမားဆိုရင်လဲကိုလုံးနေတဲ့ဈေးဆိုင်ဆိုင်ကန်းစားတောက်ဆိုင်အဆရှိတဲ့စီးပွားရေးဆိုင်ရာနေရာထိုင်ခင်းအပြောင်းလဲအဲ့ဒီလိုနေရာထိုင်ခင်းနဲ့သက်ဆိုင်တဲ့အပြောင်းအလဲတွေရှိပါလိမ့်မယ်တဲ့เนาะနောက်တစ်ခါအကျိုးတူကိစ္စတွေအောင်မြင်လိမ့်မယ်เนาะအကျိုးတူပေါ့ပူပေါင်းဆောင်ရွက်တဲ့အလုပ်မျိုးတွေအောင်မြင်မယ်တဲ့ရေရှည်ပဲဖြစ်ဖြစ်เนาะရေတိုပဲဖြစ်ဖြစ်တဲ့အိမ်တော်ရေးကိစ္စများမှာစီစဉ်နေတဲ့เนาะချက်သူနော်အိမ်တော်ပြုမယ်ငါတို့တွေအိမ်တော်နဲ့ပတ်သက်တဲ့အစီအစဉ်တွေရေးဆွဲမယ်လို့ဆိုထားတဲ့သူတွေဟာတဲ့ပြင်ဆင်ထားတဲ့ကာလထက်စောပြီးတော့အစီအစဉ်ဖြစ်ဖို့ရှိပါတယ်တဲ့ဒါကောင်းတာပေါ့နော်ကိုအစဉ်ပြေချောမွေးလို့ရှေ့ကိုစောပြီးစီစဉ်ရတာဖြစ်လို့ဒါကောင်းတဲ့အနေထားပေါ့အိမ်တော်တွေကတော့တဲ့အိမ်တော်ဘက်ကြောင့်အိမ်တော်ဘက်ရဲ့နော်အခုအညီကြောင့်ကိုယ်မှာအောင်မြင်မှုတွေရမယ်အဲ့ဒါတနင်္လာနဲ့အစပြုတဲ့အမိပိုင်ရှင်နေနော်နောက်တစ်ခါတဲ့အပူချောင်းဖြစ်တဲ့ကျမ်းမာကြီးကိုတော့အဲ့ဒီတနင်္လာနဲ့စတဲ့အမြီပိုင်ရှင်တွေတရိပ်ထားရမှာဖြစ်ပါရဲ့တဲ့။နော်ကုသိုလ်အစီအစဉ်တွေအနေနဲ့တော့တဲ့။အောင်းညွန့်သုံးညွန့်၊ဂန်းငွန်ညွန့်သုံးညွန့်ကိုတလတာလုံးပြင်ဆင်ပူဇော်ရမှာဖြစ်တယ်။တလတာလုံးလို့ပြောလိုက်တဲ့အတွက်အောင်းညွန့်သုံးညွန့်နဲ့ဂန်းငွန်ညွန့်သုံးညွန့်ကိုပန်းကုန်းတစ်လုံးနဲ့ကျင်းနော်ဖျားမှာပူဇော်မယ်။ပြီးရင်ညှိုးရင်လဲမယ်။အဲ့ဒါမျိုးကိုနောက်လပြည့်မတိုင်ခင်အထိတလတာလုံးဆောင်ရွက်သွားရမှာဖြစ်တယ်တဲ့အဲ့ဒီအပြင်မှာတနင်္လာနေ့တပတ်မှာတနင်္လာနေ့တရက်ကိုတဲ့တန်ဃာတော်အရှင်မြတ်တွေကိုတောက်ရည်တက်လှူဒန်းတဲ့ကုသိုလ်ပြုလုပ်ပါတဲ့နော်အဲ့တော့ဟိုဆရာမမိတ်ဆွေတယောက်ဆိုရင်ဝင်ရေးထားတာဆရာမတွေ့တယ်တန်းဆုံးကြွတဲ့တန်ဃာတော်တွေကိုတဲ့ရေတက်ဘူးလေးတွေနော်တက်လှူတဲ့ကုသိုလ်သူလုပ်တယ်တဲ့အဲ့ဆရာမဒါလေးဖတ်ပြီးတော့တော်တော်ကောင်းတဲ့အစီအစဉ်ပဲလို့နော်အဲ့တော့ဟိုနေ့ဖက်တန်းဆုံးကြွတဲ့နော်တန်ဃာတွေဆိုလို့ရှိရင်ခဏမပါဘူးเนาะတပိတ်နဲ့ပြင်မှန်းပါတယ်เนาะတန်ဃာရရှင်မြတ်ဒီအဲ့တော့အဲ့ဒီလိုမျိုးပေါ့နောက်ဆုံးအပတ်တပတ်လုံးမလုံးနိုင်လည်းပဲဒီတနင်္လာနေ့နဲ့အစပြုထားတဲ့သူကတနင်္လာနေ့တည့်ရက်မှာတော့တန်ဃာတော်တို့ကိုအဲ့ဒီလိုတောက်เนาะတောက်ရည်တက်เนาะကတ်လူတာဖြူတန်းတာပြုလုပ်ပေးပါလို့ဆိုပါတယ်ဒါတနင်္လာနေ့နဲ့အစပြုရဲ့အမြီပိုင်ရှင်နေပါအခုတကားဆက်လက်ပြီးနားဆင်ရမှာကတော့အင်္ဂါသားသမီးများအတွက်ဟောစံကြီးပဲဖြစ်ပါတယ်ခင်ဗျာနောက်အင်္ဂါနေ့နဲ့စတဲ့အမြီပိုင်ရှင်အင်္ဂါနေ့နဲ့စတယ်ဆိုရင်စလုံးစလင်းဇာကွဲဇာမြင်ဆွဲညပေါ့နော်အဲ့ဒါတွေနဲ့စထားတဲ့အမြီပိုင်ရှင်လေးတဲ့သူတို့တွေရဲ့ကံကြမ္မာကတော့ဒီတလတာမှာနော်အိမ်ကြီးအယောင်အဝယ်တွေပြုတ်လောက်တော့မယ်ဆိုရင်နဲ့နှုတ်ကရီနဲ့လောက်တာမျိုးတွေကိုရှောင်ရမယ်ဘာဖြစ်လို့လဲဆိုတော့တဲ့ဒီလာထဲမှာနှုတ်ကရီနဲ့လောက်တဲ့အိမ်ကြီးအယောင်အဝယ်တွေဟာပြက်ပြဲဖို့လွယ်လို့ပါတဲ့ဝယ်မယ်လို့ပြောသွားပြီးတော့နှုတ်ကရီနဲ့ပဲပြောခဲ့ပြီးမယ်လို့နော်မဝယ်ပြက်ပဲပြက်ပြဲသွားတာနော်ကိုကသွားဝယ်တယ်ရောင်းမယ်လို့ပြောပြီးမယ်ဟုတ်ပြီဟုတ်ပြီနော်နောက်တနေ့ဆင်ရန်လာပေးမယ်ဆိုဆင်ရန်လဲသွားချရောမရောင်းတော့ဘူးဖြစ်တာမျိုးပေါ့နော်ဒါမျိုးတွေဖြစ်တတ်တယ်ပေါ့ဒါအင်္ဂါနဲ့အစပြုတဲ့အမြီပိုင်ရှင်နေရာရောင်းတာဖြစ်ဖြစ်ဝယ်တာဖြစ်ဖြစ်တဲ့နော်နှုတ်ခရီးနဲ့လုတ်တဲ့ကိစ္စတွေမှာပြက်ပြဲထက်လို့ဒါကိုသတိထားပြီးလုတ်တင်ပါလေတဲ့အဲနောက်တစ်ခုကမိမိပိုင်မြေပေါ်မှာနော်အိမ်ဆောက်တာအဲ့ဒါကိုတော့နော်သတိထားဖို့လိုအပ်တယ်ဖြစ်နိုင်ရင်တော့ဒီလထဲမှာမိမိပိုင်နဲ့မြေပေါ်မှာအဆောက်အဦဆောက်လုတ်တဲ့နော်မင်္ဂလာရက်ပနက်ချတဲ့ရက်ဒါမျိုးရွေးချယ်တာကိုတော့အင်္ဂါနဲ့အစပြုထားတဲ့နော်အထူးသဖြင့်တော့အိမ်တော်ပုစီတွေပေါ့နော်မလုတ်တင်ဘူးရှောင်းတင်တယ်။နောက်ဆက်ဆွမ်းအင်သုံးပစ္စည်းတွေစတင်လဲပတ်တာတို့ဆက်ဆွမ်းအင်သုံးပစ္စည်းတွေနဲ့လုတ်တဲ့အလုပ်တွေအတွက်တန်ဖိုးကြီးမားတဲ့ဆက်ပစ္စည်းကရိယာတွေဆွမ်းအင်သုံးပစ္စည်းတွေဝယ်ယူတာတွေဒါတွေကိုလည်းသတိထားဖို့လိုတယ်တဲ့။ဒါပေမဲ့သူ့မှာကောင်းမွန်တဲ့ကံတရားတွေလည်းရှိပါတယ်။အဲ့ဒါကဘာလဲဆိုတော့ကိုကြော်တင်မျှော်မင်းထားတာမဟုတ်တဲ့နေရာကနေငွေကြီးအမြောက်အများကိုဝင်လာဖို့ရှိတယ်လို့လည်းနော်ဒီအင်္ဂါနဲ့အစပြုတဲ့အမြီပိုင်ရှင်မှာတွေ့ရပါတယ်။နောက်ဒီပနိုင်ငံခြားအစီအစဉ်တွေအတွက်အခုအညီများစွာရရှိမဲ့ချိန်ကာလလေးဖြစ်ပါလိမ့်မယ်အခြေအနေကနေအိမ်တော်ရေးကိုပြောင်းလဲဖို့စီစဉ်တဲ့သူတွေအတွက်တော့တခုမကတဲ့ညှိနှိုင်းမှုတွေလုပ်ရလိမ့်မယ်ဒါတော့ပြောချင်တာက
เนาะไอ้น้องผู้บ่ซีเซนท่าได้ฉิตู่ส่งด้วยนี่มาโกเปลี่ยนเซนท่าได้กิสสารไม่หอบเว้ยโจตั่วมาท่าได้กิสสารยัดฤมาบาหี่นายย่าได้ปอบ่าวลาเสดัดเด้ลูกพอป่าดาบาเนาะไอ้น้องเตยฤก็တော့งวยเยเจเยอคักแค่ฤสิณีดาเปลี่ยนแม่ลาตะละဖြစ်ပါလေเนาะဒီအင်္ဂါနေနဲ့အစပြုတ်တဲ့အမည်ပိုင်ရှင်နေမှာတော့ရင်ကာလက်ချောင်းနဲ့ပတ်သက်တဲ့ကျမ်းမာကြီးတွေကိုတော့ဂရိထားရမှာပဲဖြစ်ပါတယ်။ကုသိုလ်တွေအနေနဲ့ပြုလုပ်တင်တာကအင်္ဂါနေနဲ့အစပြုတဲ့အမည်ပိုင်ရှင်တွေဟာနေ့စဉ်နေ့စဉ်နဲ့တိုင်းဇကွဲလက်ငါးစုပ်စာနော်ဥမာပေါ့ကိုကအလုပ်သွားတော့မယ်ဆိုရင်ဇကွဲလေးကိုအိတ်ကလေးတွေကိုလက်ငါးစုပ်စာထည့်ပါမယ်။ထည့်ပြီးရင်ကိုကခိုးလေးတွေဖြစ်ဖြစ်နှက်ကလေးတွေပဲဖြစ်ဖြစ်ကိုလက်နဲ့တဆုပ်ကြုံလိုက်ကျဲလိုက်တဆုပ်ကြုံလိုက်ကျဲလိုက်နဲ့လက်ငါးစုပ်စာဇကွဲကိုနော်နှက်စာခိုးစာကျက်စာပေါ့ဘာဖြစ်ဖြစ်ဒါလေးတွေကိုကျွေးပေးရဖြစ်ပါတယ်เนาะနောက်တစ်ခုတတိတားဆရာကတဲ့ဒီလမှာနီညိုရောင်ကိုရှောင်ပေးဖို့လိုအပ်ပါတယ်အမီဖုန်းကြည့်ပါစားလေးဝင်တာအခုတကားဆက်လက်နားဆင်ရမှာကတော့ဗုဒ္ဓသာသမီများအတွက်ဟောဆရာကြီးပဲဖြစ်ပါတယ်ခင်ဗျာเนาะဗုဒ္ဓနဲ့စတဲ့အမည်ပိုင်ရှင်တွေเนาะဗုဒ္ဓနဲ့စတဲ့အမည်ပိုင်ရှင်တွေကဘာတွေလဲဆိုတော့ရပလဲရကောင်းလဝเนาะဒါဟာဗုဒ္ဓုံနဲ့အဲ့တော့ဗုဒ္ဓုံနဲ့စတဲ့အမည်ပိုင်ရှင်တွေကတဲ့ပြောသမျှအောင်မြင်မဲ့ကာလဖြစ်တယ်တဲ့ဝန်တာဆရာကောင်းတယ်เนาะအဲတကယ်တော့လေပြောသမျှအောင်မြင်နေဆိုတာဟာတာမန်အဖြစ်ကြည့်ရင်တော့ဗာမြန်ရေးကြီးခွင့်ကျယ်ရှိလို့လေလို့ပြောဆရာရှိတယ်တခါတခါကိုပြောနေစကားတိုးမပေါက်ရင်အင်မတန်အားငယ်စရာကောင်းတယ်လေเนาะတခါတခါကိုပြောလိုက်တဲ့စကားတစ်ဖက်လူကလက်မခံရင်လဲတော်တော်ခံစားရတာခက်တယ်လေเนาะအစည်းဝေးပွဲတွေမှာပဲဖြစ်ဖြစ်နော်မိသားစုတိုင်ပင်ဆွေးနွေးတဲ့နေရာမှာပဲဖြစ်ဖြစ်ပြဿနာတစ်ခုဖြေရှင်းတဲ့နေရာမှာပဲဖြစ်ဖြစ်ကိုပြောတဲ့စကားတိုးပေါက်ဖို့ကိုပြောတဲ့စကားအောင်မြင်ဖို့ဆိုတာတော်တော်အရေးကြီးပါလေကိုပြောတဲ့စကားအောင်မြင်လာရင်အကျိုးဆက်ကဘာဖြစ်လဲဆိုတော့အဲ့ဒီပုံကောဟာကိုယ့်ကိုယ်ကိုယုံကြည်မှုရှိလာတယ်ကိုပြောတဲ့စကားမအောင်မြင်မှုတစ်ချိန်အမှအောင်မြင်နှစ်ချိန်အမှအောင်မြင်ဖြစ်လာရင်ဘာဖြစ်လာလဲဆိုတော့ကိုယ့်ကိုယ်ကိုယုံကြည်မှုနည်းလာတယ်လို့အားငယ်စိတ်ဝင်လာတတ်တယ်နော်ဒါတွေဟာစကားနဲ့ပတ်သက်ပြီးအလုံးအရေးကြီးတဲ့အချက်တွေပါအဲ့တော့အခုဒီဗုဒ္ဓဟူးနဲ့စတဲ့အမည်ပိုင်ရှင်ကတော့ဒီလာတယ်မှာတဲ့ပြောတဲ့စကားတွေအောင်မြင်မဲ့ကာလဖြစ်တယ်ဆိုတော့ဒါဟာတကက်လက်ကြီးပေါ့เนาะကံကောင်းခြင်းကိုအစပြုပါပါအဲ့တော့စကားပြောပြီးလုပ်ရတဲ့အလုပ်တွေအထူးအောင်မြင်မဲ့တဲ့စကားပြောပြီးလုပ်ရတဲ့အလုပ်တွေဘာအလုပ်တွေရှိမလဲရှင်နေတို့เนาะအချိုးဆောင်လုပ်ငန်းတို့เนาะဒါဟာအဲဒီပွဲစီစဉ်သူတို့ပေါ့เนาะဒါအဲ့ဒီလိုအလုပ်တွေ ਨੇ ပို့ပြီးတော့အောင်မြင်မဲ့တဲ့အဲ့တော့ပြောရရင်တော့ကိုယ့်နာမည်မှာဘုရုနဲ့နဲ့စရယ်ဆိုရင်တော့ဒီလာပိုင်းကာလမှာကိုရှစ်ထွက်လိုက်ပါသူများကိုကိုစားမလွတ်နဲ့စကားတစ်ခုပြောတော့မယ်ဆိုရင်ကိုရှေ့ထွက်ပြီးစကားပြောလိုက်ကိုမျက်နှာချင်းဆိုင်ပြောလိုက်အောင်မြင်မယ်ပေါ့နော်နောက်ကောင်းတဲ့အချက်ကမိတ်ဆွေကောင်းတို့ရဲ့အကူအညီကိုလည်းရမယ်တဲ့နော်ဘုရုနဲ့အစပြုတဲ့အမည်ပိုင်ရှင်နေအဲ့တော့မိတ်ဆွေကောင်းရဲ့အကူအညီကိုရမယ်ဆိုတာပန်ပန်မတွေးနဲ့နော်မိတ်ဆွေကောင်းရှိဖို့ဆိုတာဘဝရဲ့သုံးချုံနှစ်ချိုးအရေးကြီးတယ်အဲ့ဒီလောက်ကိုအရေးကြီးတယ်လောကကြီးမှာလူဆိုတာတယောက်တည်းနေလို့မရပတ်ဝန်းကျင်ရဲ့အပေါင်းရဲ့အသင်းရဲ့မိတ်ဆွေရဲ့နေရနော်ဆက်ဆက်မှုဆိုတာမိတ်ဆွေတွေကပဲတွားရတယ်။ဒါကြောင့်မလို့ကိုယ်မှာဆက်ဆက်မှုမရှိရင်တိုးပွားမှုမရှိဘူး၊ကြဲပြတ်မှုမရှိဘူး။တိုးပွားမှုကြဲပြတ်မှုမရှိရင်ကိုယ့်ဘဝအတွက်တိုးတက်မှုမရှိဘူး။အဲ့ဒီတိုးပွားမှုနဲ့တိုးတက်မှုကိုပေးတာဟာမိတ်ဆွေ။ဒါကြောင့်ဗုဒ္ဓဟူးနဲ့အစပြုတဲ့အမည်ပိုင်ရှင်တွေဟာဒီလအတွက်မိတ်ဆွေကောင်းတွေရဲ့အကူအညီကိုရမယ်ဆိုတာလည်းဒါမင်္ဂလာပဲ။နော်။နောက်တစ်ခုကယာရုတိုးတက်လိုက်မယ်။ဟော၊ဝန်တန်းဖြစ်ခဲ့မယ်ဆိုရင်တော့ဒီလထဲမှာဗုဒ္ဓဟူးနဲ့အစပြုတဲ့သူတွေကတော့ယာရုတို့အတွက်မျှော်လင့်လို့ရပြီပေါ့။နော်လုတ်ပိုင်ခွင့်အခွင့်ရေးကောင်းနေရပါမယ်တော်တော်ကောင်းတယ်နော်ဘုရုနဲ့နဲ့စတဲ့အမည်ပိုင်ရှင်တွေကကောင်းမွန်တဲ့အချက်တွေတော်တော်များပါလေကိုပိုင်စီးပွားလုပ်ငန်းများနဲ့လုပ်ငန်းရှင်တွေဟာတဲ့လုပ်ငန်းကိုတိုးချဲ့ရလိမ့်မယ်နော်ဝန်ထမ်းဆိုရင်ယာရုတိုးတက်မယ်ကိုပိုင်လုပ်ငန်းလုပ်နေတဲ့လူဆိုလို့ရှိရင်စီးပွားလုပ်ငန်းတွေကိုတိုးချဲ့ရလိမ့်မယ်တဲ့နော်မိဘအကြီးအကဲတွေစီကနေအခုအညီရဖို့လည်းရှိပါလိမ့်မယ်တဲ့ဒါကတော့ငယ်ရွယ်သေးတဲ့သူမျိုးတွေပေါ့နော်အသက်ကြီးပိုင်းရောက်လာတဲ့ကိုလုပ်ငန်းကိုဦးစီးဆောင်ရွက်လုပ်ကင်နေတဲ့သူတွေကြတော့မိဘကိုတော့เนาะကိုကပြန်ပြီးတွေးမွေးဆောင်ရွက်တဲ့အရွယ်တွေဆိုရင်တော့အကြီးအကဲတွေစီကအခုအညီရမယ်ပေါ့เนาะအကြီးအကဲတွေရဲ့အေးပါကွာလို့ခေါင်းငိတ်ဖို့ခက်ခဲတဲ့ကိစ္စရက်တွေကနေအေးပါကွာလို့ခေါင်းငိတ်လိုက်တာဟာကို့အလုံးကအစဉ်ပြေချောမွေ့သွားတာမျိုးတွေလည်းအများကြီးဖြစ်နိုင်တယ်လေเนาะဒါကြောင့်မလို့ငယ်ရွယ်သူတွေကတော့မိဘထံကပေါ့เนาะလူကြီးပိုင်းရောက်လာတဲ့သူတွေကတော့အကြီးအကဲထံကပေါ့အခုအညီရလိမ့်မယ်လို့ဆိုပါတယ်เนาะခရီးသွားဖို့ပြင်ဆင်နေတဲ့သူတွေကတော့အဲ့ဒါလေးနည်းနည်းတော့ရှိတယ်။ဘာလဲဆိုတော့ခရီးသွားဖို့ပြင်ဆင်နေတဲ့သူတွေကအကြောင်းကြောင်းကြောင့်ရက်ရွှေ့ဆိုင်ရတာတွေဖြစ်စေတတ်တယ်။နော်။နောက်အခြေအနေပတ်သက်ရင်ကံကောင်းပါမယ်လူလွတ်တွေနော်။အခြေအနေပတ်သက်တဲ့နော်သူမျိုးတွေကတော့ကံကောင်းတဲ့အခြေအနေပါတဲ့။
အိမ်အောင်တဲ့တွေကတော့ပဝင်းကျင်ကလာတဲ့လောကရန်ကိုတရိထားပါဘေးစကားတွေပဝင်းကျင်ကရောက်လာတဲ့เนาะအကြောင်းချင်းရာတွေသူများတကာရဲ့ကိစ္စကိုကိစ္စဖြစ်သွားတာမျိုးတွေဒါတွေဟာမိမိရဲ့အိမ်အောင်ကြီးမှာစိတ်နောက်ရှက်ဖြစ်စေနိုင်ပါတယ်တဲ့ကျမ်းမာရေးအရတော့ဘောရုနယ်နဲ့အစပြုထားတဲ့အမည်ပိုင်ရှင်တွေကဒီလတလလုံးအာယုံချောနဲ့သက်ဆိုင်တဲ့ကျမ်းမာရေးကိုတော့တရိထားသွားဖို့လိုပါတယ်เนาะနောက်တစ်ခါဘောရုနယ်နဲ့အစပြုတဲ့အမည်ပိုင်ရှင်တွေအတွေ့ကုသိုလ်အစီအစဉ်လေးကိုလည်းပြောချင်ပါတယ်ဘာလို့ရမှာလဲဆိုတော့မိမိရဲ့မွေးနေ့နဲ့ဗုဒ္ဓနေ့ဒီတိုင်းမှာစွန်းနဲ့အတူလက်ဖက်ရည်အချိုးတစ်ခွက်ကိုအချိုးပွဲအဖြစ်နဲ့ပြင်ပြီးဖယားရှင်ကိုတတ်လို့ချင်းကုသိုလ်ပြုလုပ်ပေးပါလို့ဆိုပါတယ်အဲ့တော့မိမိမွေးနေ့နဲ့ဗုဒ္ဓနေ့လို့ပြောတဲ့အတွက်အမည်ရဲ့အစမှာဗုဒ္ဓနေ့နဲ့စထားပေမဲ့ဗုဒ္ဓသာသမီမဟုတ်ခဲ့ဘူးဆိုရင်တော့မိမိရဲ့မွေးနေ့ဗုဒ္ဓနေ့နှစ်ရက်ပြုလုပ်ရမှာဖြစ်တယ်နော်လောက်ရမှာကစွန်းကတ်လုံးမယ်အဲ့ဒီစွန်းနဲ့အတူအချိုးပွဲအဖြစ်နဲ့လက်ဖက်ရည်အချိုးတစ်ခွက်ကိုပြင်ဆင်ကတ်လို့ရမှာဖြစ်ပါလေအခုတခါဆက်လက်နားဆင်ရမှာကတော့ဂျာတာပရိသတ်တမီများအတွက်ဟောစဉ်ကြီးပဲဖြစ်ပါတယ်ခင်ဗျာနော်ဂျာတာပရိနိုင်နေအစပြုတဲ့အမည်ပိုင်ရှင်နေဂျာတာပရိနိုင်ကပဆောက်ဖောက်ထုတ်ဗလက်ချိုက်ဗကုံမတော့နော်အဲ့ဒါတွေနဲ့စထားတဲ့အမည်ပိုင်ရှင်တွေပါတဲ့အဲ့ဒီအမည်ပိုင်ရှင်တွေကတော့တဲ့အိမ်အလုတ်စီးပွားရေးအဲ့ဒါတွေနဲ့ပတ်သက်ရင်နေရာအရွှေ့အပြောင်းတွေပေါ်ဖို့ရှိပါတယ်နော်အိမ်ကြောင်းရတာအလုတ်အပြောင်းလဲဖြစ်တာစီးပွားရေးပုံစံတွေပြောင်းလဲဆောင်ရွက်ရတာတွေဖြစ်ပေါ်စေနိုင်တဲ့လဖြစ်ပါတယ်ခြံမြေတွေကိုအကြောင်းပြုပြီးအကျိုးအမြတ်ဝင်ဝင်ရမယ်ခြံတွေမြေတွေနော်အဆောက်အဦမပေါဘူးသူပါခြံတွေမြေတွေကိုအကြောင်းပြုပြီးအကျိုးအမြတ်ဝင်ဝင်ရပါမယ်တဲ့ဒီပါခီးသွားမဲ့သူတွေပြင်ဆင်ထားတဲ့ကာလထက်စောပြီးတွားရပါလိမ့်မယ်တဲ့ဒါဆိုကြာတာပရင်းနေနဲ့အစပြုတ်ထားတဲ့အမည်ပိုင်ရှင်တွေကဥပမာဆိုကြပါစို့ငါတို့တော့မေလနောက်ဆုံးဘက်မှာတွားရမယ်ခကြီးကိုနော်အဲ့လိုစဉ်းစားထားပေမဲ့မပြင်ဆင်မဲမနေနဲ့ပေါ့နော်ကိုပြင်ဆင်စရာရှိတာတွေထုတ်ပိုးစရာရှိတာတွေသိမ်းဆဲစရာရှိတာတွေကြိုပြင်ဆင်ထားပါနော်အကြောင်းကြောင်းကြောင့်ကိုစီစဉ်ထားတာထက်စောပြီးနော်ခကြီးထွက်ခွာရတာဖြစ်ပေါ်ဖို့ရှိပါတယ်တဲ့နော်ဒါနိုင်ငံခြားခကြီးနော်ပြပခကြီးကိုပြောတာနောက်တစ်ခုကမောင်နှမသားချင်းတို့စီကနေအခုညင်ရလိမ့်မယ်ဒါကလည်းဘာလို့ပြောတာလဲဆိုတော့လေနော်အခုညင်လို့ပြောလိုက်တာ ਨੇ နော်ကိုကိုငွေချေးပေးလိုက်တာနော်ဟိုလိုအပ်တဲ့အရင်အနီးထုတ်ပေးလိုက်တာဒါမျိုးမှအခုညင်မဟုတ်ပါဘူးဒါလည်းဖြစ်နိုင်ဒါပေမဲ့အခြားအခုညင်တွေကဘာလဲကိုမသိသေးတဲ့အရာကိုရှာဖွေပေးတာမျိုးကိုမရသေးတဲ့အဆက်အသွယ်ကိုသူကလှမ်းပြောပေးတာမျိုးဒါရင်းနဲ့ညီကိုမောင်နှမသားချင်းတွေကကိုကိုအဲ့ဒီလိုအကူအညီတွေလည်းပေးနိုင်ပါလေတဲ့။ဒါကြောင့်မောင်နှမသားချင်းတွေရှိရအကူအညီရမယ်တဲ့။ဒီအဟောကဘယ်လိုနေရာမှာအသုံးချရမလဲဆိုတော့နော်ကိုကအသိပညာအတတ်ပညာပဲဖြစ်ဖြစ်အဆက်အသွယ်ပဲဖြစ်ဖြစ်အကူအညီတစ်ခုခုလိုအပ်ရင်ညီကိုမောင်နှမသားချင်းတွေကိုလက်တို့ပြီးဟဲ့မောင်လေးငါတော့ဒါလေးသိချင်တယ်နင်တို့သိလား။ဟောမမကျွန်တော်တို့ကိုသိချင်တာကျွန်တော်အဲ့ဒီကုမ္ပဏီကိုသိချင်တယ်ကျွန်တော်အဲ့ဒီအေဂျင့်ကိုသိချင်တယ်မမသိလား။ဟောအဲ့ဒီလိုလေညီကိုမောင်နှမရှိမှာအကူအညီတောင်းသူတို့ပေးတဲ့အကူအညီကဟဲ့ဟိုဟာလေးပေါ့လို့တခုနဲ့ပြန်ဖြေပေးမယ်ကို့အတွက်အကူအညီအများကြီးဖြစ်သွားမယ်ဒါကိုပြောချင်တာပါနော်နောက်ဒီဂျာတာပရင်းနဲ့အစပြုတဲ့သူတွေကတဲ့မီဒီယာလိုပေါ့နော်မီဒီယာလိုနေရာမျိုးကနေဆက်သွယ်ပြီးလုပ်တဲ့အလုပ်တွေကနေအောင်မြင်မှုတွေရမယ်တဲ့နော်မီဒီယာအခုဆီယမ်မလိုပေါ့နော်ဒါ Facebook ကနေ Page ကနေဆက်သွယ်ပြီးတော့လုပ်တာဒါဆီယမ်မဂျာတာပရင်းမဟုတ်ဘူးနော်ဆီယမ်မပြောနေတာဂျာတာပရင်းနဲ့အစပြုတဲ့အမည်ပိုင်ရှင်နေနော်အဲ့တော့ဥမာ live လွှင့်ပြီးရောင်းတာတို့ဘာလို့ပေါ့နော်နောက်ခါFacebook ပေါ်မှာเนาะစကားပြောတာတို့အဲ့ဒီလိုမျိုးเนาะမီဒီယာကိုအသုံးပြုပြီးမီဒီယာကိုအသုံးပြုပြီးတော့လုပ်ရတဲ့အလုပ်တွေအဲ့ဒီအလုပ်တွေဆိုရင်အောင်မြင်မယ်အမ online shopping ရောင်းတဲ့လူတွေကိုယ့်ရဲ့ဥမာဆိုကြပါစို့ဆက်မပြောချင်တာဒီဒါလူနာမည်တွေတခုတည်းမတွေးနဲ့သိလား online shopping နာမည်ဒီအဲဂျာတာပရင်းနဲ့စထားတဲ့ဂျာတာအင်္ဂလိပ်လိုဆိုလဲဂျာတာပရင်းနံပေါ့အသံတွက်เนาะအဲ့ဒီအသံတွက်နဲ့စထားတဲ့အဲ online shopping name ပေါ့အဲ့ဒါမျိုးတွေလူကိုယ်တိုင်ကလည်းဂျာတာပရင်းနဲ့အစပြုထားတဲ့အမည်ပိုင်ရှင်ဒါဆိုရင်ဒီလထဲမှာ online shopping ရောင်းကောင်းမယ်နော်လူသိညမယ် follower တွေတိုးမယ်ပေါ့နော်အဲ့ဒီလိုပြောချင်တာပါအဲ့တော့နောက်တစ်ခုကမိမိကိုအထင်လွဲနေတဲ့သူတွေနဲ့ပြန်အဆင်ပြေလိမ့်မယ်တဲ့အဲ့တော့နှမျိုးဖြစ်နိုင်တာပေါ့တငယ်ချင်းမိတ်ဆွေတွေကအထင်လွဲတာလည်းရှိနိုင်တယ်ချစ်သူကအထင်လွဲတာလည်းဖြစ်နိုင်တယ်ပေါ့အဲ့တော့ဘလို့ပဲအထင်လွဲအထင်လွဲတယ်ဆိုတာကတော့မကောင်းဘူးဒါခံစားရတယ်ကိုလည်းမဟုတ်ပဲနဲ့လေနော်အဲ့လိုအထင်လွဲနေတဲ့သူတွေကအမြင်မှန်ပြန်ရပြီးတော့ကိုနဲ့ပြန်အဆင်ပြေသွားပါလိမ့်မယ်တဲ့နော်နောက်တစ်ခါအိမ်အောင်တဲ့တွေကတော့တဲ့စိတ်တူကိုတူခကြီးသွားရမယ်တဲ့ပြောစရာကြီးနော်အဲ့တော့အိမ်အောင်တဲ့တွေကတော့ဒီတလတာမှာစိတ်တူကိုတူခရီးသွားရမယ်ခရီးသွားရမယ်လို့တခုတည်းပြောတာမဟုတ်ဘူးနော်စိတ်တူကိုတူဆိုတဲ့ဇကလုံးနောက်မှာအတိတ်တွေအများကြီးပါတယ်ပျော်စရာကောင်းတဲ့ခရီးဖြစ်မှာပေါ့နော်သူသွားကျင်တယ်လို့ကိုလည်းသွားကျင်တယ်ဒီခရီးကိုနော်ဒီခရီးမှာသူထားစားမယ်ဆိုကိုလည်းစားမယ်အဲ့အဲ့လိုနဲ့စိတ်တူကိုတူသွားရတဲ့ခရီးမျိုးနော်ဒါဆိုပျော်စရာကောင်းတဲ့ခရီးဖြစ်လိမ့်မယ်တဲ့အိမ်အောင်တဲ့တွေအတွက်
ကျမ်းမာရေးကတော့အဲ့ဒီဇာတာပရိနိုင်နဲ့အစပြုတဲ့သူတွေဟာအယိုးကြီးပေါင်းချောင်ဖြစ်တဲ့ဝေဒနာကိုတော့တတိထားရမယ်တဲ့အယိုးကြီးပေါင်းကတော့အမျိုးမျိုးဖြစ်နိုင်တာပေါ့နော်မူဝေဒာလည်းဖြစ်နိုင်တယ်ဇကြောတတာလည်းဖြစ်နိုင်တယ်အမျိုးမျိုးဖြစ်နိုင်တယ်ဒါတွေကိုတော့တတိထားပါတဲ့အဲ့တော့ဇာတာပရိနိုင်နဲ့အစပြုတဲ့အမည်ပိုင်ရှင်တွေကတဲ့ကုသိုလ်အစီအစဉ်အနေနဲ့ကတော့ဘာလို့တင်တယ်လဲဆိုတော့အပတ်စဉ်ဇာတာပရိနေ့တိုင်းဖျားကြောင်းတော်မှာနော်ဒါတွေကလည်းဆက်မတစ်ခုချက်ပြောခြင်းနဲ့နော်ဆက်မပေးလိုက်တာဒီကုသိုလ်အစီအစဉ်လေးတွေကပေါ့ပေါ့ပါပါလေးတွေပဲတို့တော့လည်းပဲလုပ်ရင်အပန်းတကြီးလည်းမရှိဘူးဒါမှလုပ်ပါဟုတ်ဆရာမဒါကိုတေချာလေးလေးနက်နက်တွက်ချက်ပြီးမှဆရာမပြောပြတာဖြစ်တဲ့အတွက်ကြောင့်ဆိုင်ရဆိုင်ရအမိပိုင်ရှင်တွေလောက်ကြပါဆောင်ရွက်ပါကုသိုလ်ပြုပါနော်အကျိုးမရောက်ပါဘူးနော်အဲ့လိုလေးပြောချင်ပါတယ်အခုဂျာတာပရိနေနဲ့အစပြုတဲ့အမိပိုင်ရှင်တွေဟာအပတ်စဉ်ဂျာတာပရိနေ့တိုင်းအပတ်စဉ်နော်ဂျာတာပရိနေ့တိုင်းဖျားကြောင်းတော်မှာဂန္ဓမာပန်းအဖြူ၃ပွင့်ကိုပြင်ဆင်ပြီးဖျားရှင်ကိုပူဇော်ခြင်းကုသိုလ်ပြုပါအဲ့တော့ဆရာမအပတ်စဉ်ဂျာတာပရိနေ့တိုင်းလို့ပြောတော့ဆရာမရေချားနေတယ်ရောမရအောင်လားရတာပေါ့ကုသိုလ်ပြုတာဟာရရစာပြတ္တရနေညရွေးပြီးပြုစရာမလိုဘူးဒါပေမဲ့ဂျာတာပရိနေကတော့မဖြစ်မနေလောက်ရအဲ့ဒီဂျာတာပရိနေမှာเนาะမဖြစ်မနေနေတနေနေနဲ့တတ်မှတ်မယ်တလန့်တာလုံးဆောင်ရက်တယ်ဆိုရင်အတိုင်းထက်တော့ကောင်းတယ်နော်အဲ့တော့နောက်ထပ်ပြီးရှိသေးတယ်သူကဘာလုပ်ရမလဲဆိုတော့ပါမုတ်3ချက်ကိုပြင်ကော်ဖီ3ခွက်နဲ့เนาะကော်ဖီ3ခွက်เนาะပါမုတ်က3ချက်တပကံပြင်ကော်ဖီက3ခွက်အဲ့ဒါကိုအယုံစွန်းအနေနဲ့ဖျားရှင်ကိုကတ်လို့ရမှာဖြစ်တယ်တဲ့အဲ့ဒါကလည်းပဲမိမိရဲ့သရတရားအရနေစဉ်ဆောင်ရွက်မယ်ဆိုလည်းရတယ်ဒါပေမဲ့မဖြစ်မနေအပတ်စဉ်ကြာတာပရင်းနေကတော့ဆောင်ရွက်ရမှာဖြစ်တယ်လေးလေးမိမိယုံကြည်ကြည်နဲ့လုပ်ပါတယ်ကျေးဇူးတင်ပါတယ်ဆောင်ရွက်ပါနော်ဆရာမတိုက်တွန်းပါတယ်အဲ့တော့ဒီကြာတာပရင်းနေနဲ့အစဖြူတဲ့အမိပိုင်ရှင်တွေကအဲ့ဒါမပြီးသေးဘူးနည်းနည်းလေးဆောင်ရံရှောင်ရံရှိတယ်ရှောင်ရံလေးကဘာလို့ရမလဲဆိုတော့အနဲ့ရောင်နဲ့ပတ်သက်တဲ့ဟာတွေကိုအသုံးမပြုဘဲနဲ့နေရင်တော့အကောင်းဆုံးဖြစ်တယ်တဲ့။နော်အနဲ့ရောင်ဟာအကျိုးမပေးတဲ့အရာဖြစ်တယ်ဒီလားအတွက်နော်ဂျာတာပရင်းနေနဲ့အစဖြူတဲ့အမိပိုင်ရှင်တွေနော်အခုတခါဆက်လက်နားဆင်ရမှာကတော့တောက်ကြသားသမီးများအတွက်ဟောစံကြီးပဲဖြစ်ပါတယ်ခင်ဗျာ။နောက်တောက်ကြကိုသွားမယ်နော်။တောက်ကြနယ်နဲ့စတဲ့အမည်ပိုင်ရှင်တောက်ကြနယ်နဲ့စတဲ့အမည်ပိုင်ရှင်တွေကအဲတောက်ကြနယ်ကတဟပေါ့နော်တဟနှစ်မျိုးပဲ။အဲ့တော့အဲ့ဒီအမည်ပိုင်ရှင်တွေကကြတော့တဲ့သူတို့ရဲ့ကံကြမ္မာတလတာဟာအလုတ်ကိုင်းအပြောင်းလဲတွေဖြစ်မယ်။နော်အလုတ်ကိုင်းမှာအပြောင်းအလဲတွေဖြစ်လိမ့်မယ်တဲ့။ကိုပြောင်းလဲခြင်းလို့ပြောင်းလဲသွားတာလည်းဖြစ်နိုင်တယ်လို့အစီအစဉ်မရှိဘဲနဲ့ရုပ်တရက်အလုတ်ကိုင်းပြောင်းလဲဖြစ်သွားတာလည်းဖြစ်နိုင်ပါတယ်တဲ့။နောက်မော်တော်ကားအင်းတိုက်ခမ်းအယောင်အဝယ်တွေပြုတ်လုတဲ့အခါမှာရုတ်တရက်အငင်းခုန်လေးဖြစ်တတ်တယ်တဲ့နော်ဒါတော့တတိထားပါပဲအဲ့တော့အချိုးဆောင်လုတဲ့လူတွေဝယ်ယောင်လုတဲ့လူတွေနော်ဒါတွေအဲ့ဒီအလုတ်တွေလုတဲ့လူတွေကတော့တောက်ကြနံနဲ့အစပြုတဲ့အမြင်ပိုင်ရှင်တွေဖြစ်မယ်ဆိုရင်ဝယ်ရင်းယောင်ရင်းနဲ့အငင်းခုန်လေးဖြစ်စေတတ်တယ်ဥပမာပေါ့ရှေ့ပိုင်းမှာတော့အဆင်ပြေနေတော့ okay သူလည်းအဆင်ပြေကိုယ်လည်းအဆင်ပြေတယ်ဒါပေမဲ့မထင်မတဲ့ကိစ္စသေးသေးလေးကနေအငင်းခုန်လေးထပစ်တာမျိုးဖြစ်စေတတ်တယ်ဒါကြောင့်ဒီလိုအဟောကိုသိထားပြီးပြီဆိုရင်နော်တဖက်ကကိုအားနေချက်ကိုကြည့်ပြီး तू ဘာပြောနိုင်တယ်လဲ။နော် तू ဒီဘာအားနေချက်ရှိလို့ငါဘာမှားသွားနိုင်တယ်လဲ။အဲ့ဒီကြိုတွေးတာဒါတန်တရားမဟုတ်ဘူး။နော်ကြိုပြီးတော့ကိုကံကိုသိထားတဲ့အတွက်ဖြစ်လာမဲ့အရာကိုမဖြစ်အောင်ပြင်ဆင်ထားဟာရည်ရပဲ။နော်အဲ့တော့အဲ့ဒီလိုအငင်းခုမဖြစ်နိုင်အောင်ကြိုပြင်ဆင်ပြီးအလုပ်ကိုလုပ်ပါ။နောက်စိန်ရွှေရတနာဆိုင်တွေလုပ်တဲ့လုပ်ငန်းပိုင်ရှင်တွေဆိုရင်တော့တောက်ကြနေနဲ့စတဲ့အမည်ပိုင်ရှင်တွေနော်ဝယ်ယူထားတဲ့ပစ္စည်းတွေကနေအမြတ်ရလိမ့်မယ်။ရွှေဝယ်ထားတဲ့သူဒီလာထဲမှာအမြတ်ရမယ်။စိန်ဝင်ထားတယ်ဒီလာထဲမှာအမြတ်ရမယ်အဲ့ဒီလုပ်ငန်းကိုပဲလုပ်နေတဲ့သူဒီလာထဲမှာအမြတ်ရလိမ့်မယ်တဲ့နော်တိပနဲ့ဆက်ဆက်တဲ့လုပ်ငန်းတွေအချိန်ရွှေ့ဆိုင်လိမ့်မယ်အဲ့ဒါကတော့တိပနိုင်ငံရခြားနဲ့ပတ်သက်ပြီးအလုပ်လုပ်နေတဲ့လူတွေသတိထားကြပါနော်အချိန်ကာလဆိုတာတစ်ခါတလေမှာမိမိရဲ့ငွေကြေးအချိုးအမျက်တွေကိုအကြီးကြီးမားမားထိခိုက်စေတတ်တယ်ဘလို့ပုံစံတွေဖြစ်နိုင်လဲဆိုတော့တစ်ဖက်လူနဲ့ဂရိကိုပြုတ်လိုက်တယ်ဒီနေ့ကနေဒီနေ့အတွင်းဒီပစ္စည်းကိုအပိပေးမယ်မပေးနိုင်ရင်ဆိုင်ရန်အဆုံးเนาะစသဖြင့်ပေါ့အဲ့ဒီလိုဂရိကုတ်ကုတ်တွေပေးတာမျိုးတွေနဲ့အလုတ်လုတ်ရတာရှိစေတတ်တယ်အဲ့တော့အခုတောက်ကြနေနဲ့အစပြုတဲ့เนาะအမည်ပိုင်ရှင်တွေဟာအဲ့ဒီလိုတိပနဲ့ဆက်ဆက်ပြီးလုပ်ရတဲ့လုပ်ငန်းရှင်တွေဖြစ်မယ်ဆိုရင်เนาะအချိန်ရွှေ့ဆိုင်ရတာတွေရှိနိုင်တဲ့အတွက်အချိန်ကာလသတ်မှတ်ချက်နဲ့ပတ်သက်တဲ့ဂရိကုတ်တွေเนาะအဲ့ဒါမျိုးတွေမှာတော့တတိထားပြီးစောင့်ရွက်သွားဖို့လိုပါတယ်เนาะဆိုင်နောက်အချိန်ရေးအချိန်ရင်းမှာတော့စိတ်တိုင်းမကြခြင်းဖြစ်လိမ့်မယ်။နော်အချိန်ရင်းမှာစိတ်တိုင်းမကြဘူးဆိုတာအခုလက်ရှိချစ်သူရှိနေတာတော့နော်ချစ်သူပေါ်စိတ်တိုင်းမကြတာမျိုးအဲ့ဒီတောက်ကြနေတဲ့အစပြုထားတဲ့အမိပိုင်ရှင်ကဖြစ်နိုင်တယ်တဲ့။ချစ်သူမရှိတဲ့လူကလည်းပဲနော်ပြောရရင်နော်ကိုယ့်ကိုလာပြီးတော့ propose လုပ်တယ်ပေါ့လာကမ်းလှမ်းတယ်။ဒါပေမဲ့ကြိတ်လိုက်တယ်ဟင်းငါမကြိုက်ပါဘူးပေါ့နော်အဲ့ဒီလိုစိတ်တိုင်းမကြတာတွေရှိနိုင်တယ်တဲ့။ဒါကြောင့်ဖြစ်နိုင်ရင်တော့တောက်ကြနေတဲ့အစပြုတဲ့လူတွေဟာနော်ဒီလထဲမှာရည်စားရမယ်ဆိုရင်ဒါအကောင်းဆုံးအခြေအနေမဟုတ်ဘူးဒါကြောင့်เนาะကိုဘက်ကတောက်ကြနေတဲ့အစားပြုတဲ့သူတွေเนาะမိန်းကလေးဖြစ်ဖြစ်ယောက်ျားလေးဖြစ်ဖြစ်เนาะအဲကိုဘက်ကပြန်ပြီးတော့
เนาะตู้ก็เปลี่ยนพี่รอข้าวใหญ่หมดสู่ดาမျိုးကိုเอ่ออเชิงကလေးนอกเนเนလေးสุถาไล่เนาะเอ้อล่ะဆိုရင်ปูก้าวเนี่ยเฉยนี่ဖြစ်มั้ยบ่เนาะไอ้นองเตรีก็อเปลี่ยนลุมุเยกฤษะတွေจ้ะมาจาคณะอัญญ์ขုံဖြစ်อย่างไล่มั้ยเด้เนาะだจ้ะมะลุสามารถดีโลอ้อเลี้ยงนะจ้าไล่ยะเลยဆိုရင်ตอกจาเนเนสะท่าได้เนาะไอ้นองเตรบ่อมีปိုင်းရှင်ไอ้นองเตรีฮะอเปลี่ยนก้าวกฤษะတွေကိုไอ้โมเตยมะล่ะเนเนาะอเปญก็ကိုယ့်ရဲ့ညီကောင်မလုံးမကိစ္စကိုယ့်ရဲ့တငယ်ချင်းမိတ်ဆွေကိစ္စကိုကိုယ့်ရဲ့အိမ်တွင်းအိမ်တော်တွင်းကိုတည်မလာနဲ့အဲ့ဒါဆိုရင်တတ်တာရရမယ်ပေါ့နော်ဖြစ်နိုင်တာကသူကအပြင်ရဲ့လူမှုရေးကိစ္စတွေကြောင့်နော်ကိုယ့်အိမ်တွင်းရေးမှာမကြခဏအငင်းခုံဖြစ်ရတတ်ပါတယ်တဲ့အဲ့တော့ကျမ်းမာရေးအရာတော့တောက်ကြနန်းနဲ့အစပြုထားတဲ့အမည်ပိုင်ရှင်များတဲ့စီးနဲ့သက်ဆိုင်တဲ့ကျမ်းမာရေးကိုတရိပ်ထားရမယ်ဂရုဆိုင်မှုအားနိုင်ကရင်နဲ့ရုပ်တရက်ခွဲစိတ်ရတာဖြစ်နိုင်တယ်တဲ့တရိပ်ထားပါနော်တောက်ကြနန်းနဲ့အစပြုတဲ့အမည်ပိုင်ရှင်တွေမှာကျမ်းမာရေးနဲ့ပတ်သက်တဲ့အဲ့ဒီလိုအားနည်းချက်ကိုတွေ့ရပါတယ်နော်အဲ့တော့တောက်ကြနဲ့အစပြုတဲ့အမည်ပိုင်ရှင်တွေအတွက်ပြုလုပ်ရမယ့်ကုသိုလ်အစီအစဉ်ကတောက်ကြနေ့နဲ့အင်္ဂါနေ့တိုင်းမှာအပတ်စဉ်နော်တောက်ကြနေ့နဲ့အင်္ဂါနေ့တိုင်းမှာပိဿအဖြူတစကိုတဲ့ပကံပြားတစ်ချက်မှခင်းလိုက်ပါနော်ပိဿအဖြူတစ်ခုပေါ့နော်ပိဿအဖြူတန်တာလေးနော်ပိဿအဖြူတစ်ခုကိုပကံပြားတစ်ချက်မှခင်းလိုက်ပါခင်းပြီးရင်အဲ့ဒီခင်းထားတဲ့ပိဿအဖြူပေါ်မှာရေအပြည့်ထည့်ထားတဲ့နော်ဖန်ခွက်အဲ့ဒီဖန်ခွက်မှာမှအနည်းယောင်ရှိတဲ့ပန်းသေးသေးကြီးကြီးပန်းသုံးပွင့်ကိုပြင်ပြီးထည့်ပါဆရာမပြန်ပြောမယ်ပကံပြားတဲ့ကိုပိဿအဖြူခင်းပြီးရင်ဖန်ခွက်ကိုတင်းဖန်ခွက်ထဲကိုရေအပြည့်ထည့်ပြီးရင်အဲ့ဒီရေထည့်ပြီးမှနော်ရေထည့်ပြီးမှပန်းအနည်းယောင်နော်သုံးပွင့်ကိုအဲ့ဒီဖန်ခွက်ထဲကိုအပြင်မှာတက်ပြန်အောင်လုပ်ပြီးတော့မှနော်ဖန်ခွက်ထဲကိုထည့်ထည့်ပြီးတော့ပြင်ပြီးရင်အဲ့ဒီပကံပြားခုနကပိတ်ခင်းထားတဲ့ပကံပြားကိုလက်နဲ့ကင်မပြီးဖျားရှင်ကိုအဓိကအဖြစ်တော့အဲ့ဒီပန်းသုံးပွင့်ကိုလည်းပူဆောင်မှာအဲ့ဒီပန်းသုံးပွင့်နဲ့ပူဆောင်မယ်အဲ့တော့မေးစရာရှိတယ်ဆရာကခုနကဖန်ခွက်ထဲကိုရေပြည့်ထည့်ခိုင်းတော့ဒီပန်းတွေထည့်လိုက်တော့ရေကရှမ်းမကြအောင်လားကြမှာကြစီခြင်းလို့ကိုအရင်ဆုံးဖန်ခွက်ကိုရေပြည့်အောင်ထည့်ပြီးတော့မှပန်းအနီသုံးပွင့်ကိုထိုးခိုင်းတာအဲ့တော့သူ့ဟာသူသေးသေးကြီးကြီးနော်ဒီပန်းရဲ့ဝင်သွားတဲ့ဝိတ်နဲ့ညီများတဲ့ရေကဖန်ခွက်ပေါ်ကနေရှမ်းပြီးတော့အောက်ကပိတ်အဖြူပေါ်ကိုကြလိုက်အဲ့ဒါကိုလိုချင်တယ်နော်အဲ့ဒီပုံစံအတိုင်းဘယ်နေ့တွေမှာလုပ်အောင်လဲဆိုတော့တောက်ကြနေ့နဲ့အင်္ဂါနေ့အပတ်စဉ်လုပ်မယ်ပေါ့နော်အဲ့ဒီလိုလေးစောင့်ရပါเนาะဒါတောက်ကြနဲ့အစပြုတ်တယ်เนาะအမြင့်ပိုင်ရှင်နေပါအခုတခါဆက်လက်နားဆင်ရမှာကတော့စနေသားသမီးများအတွက်ဟောစဉ်ကြီးပဲဖြစ်ပါတယ်ခင်ဗျာအခုစနေနံနဲ့စတဲ့အမြင့်ပိုင်ရှင်တွေအကြောင်းပြောပါမယ်သူတို့ကတော့တလတာလုံးညနာစမ်းပွင့်မဲ့သူတွေဖြစ်တယ်လူချင်းလူကင်ပေါများမယ်ကောင်းလိုက်တာเนาะစနေနံနဲ့စတဲ့သူတွေဟာတောင်းမှုထပ်စံတို့ဒါတွေဓာတ်ချိုင်နိုင်ငယ်ပေါ့เนาะအဲ့တော့တလားတလုံးညနာစမ်းပွင့်မယ်လူချင်းလူကင်ပေါ်များမယ်အင်တာဗျူးများလဲအောင်မြင်လိမ့်မယ်ဒါတော့သိကြတာပေါ့နော်ညနာစမ်းပွင့်တယ်ဆိုကြတဲ့ကညနာမြင်ချစ်ခင်ဆိုတော့ဟိုကအင်တာဗျူးလဲသွားရောကိုညနာမြင်လိုက်တာနဲ့အင်တာဗျူအာတွေကဘာဖြစ်သွားလဲဆိုတော့ချစ်သွားတယ်ဟဲဒီကောင်လေးဟဲဒီကောင်မလေးဟဲဒီလူဒီဟဲဒီမျိုးသမီးနော်စိတ်ထဲမှာသူတို့ရင်ထဲကိုရောက်သွားတယ်ကိုညနာကိုမြင်လိုက်တာနဲ့သူတို့ရင်ထဲရောက်သွားတယ်အရေးကြီးတာအင်တာဗျူးသွားရင်အင်တာဗျူအာတွေရင်ထဲရောက်သွားမှာကိုကအမှတ်ပေးခံရမှာလေနော်အဲ့တော့စနေနေ့နဲ့စတဲ့သူတွေနော်အလုတ်ကိုင်းနဲ့ပဲပတ်သက်အခြားဘလို့ရပဲဖြစ်ဖြစ်ပေါ့နော်အင်တာဗျူးဖြေဆိုမှုတွေမှာအောင်မြင်မယ်တဲ့တလားတာလုံးမှာလည်းညနာစမ်းပွင့်မယ်လူချင်းလူကင်ပေါ်မယ်အဲ့တော့ဆရာမပြောမယ်ညနာစမ်းပွင့်ပြီးလူချင်းလူကင်ပေါ်မယ်ဆိုတဲ့ကံတရားရှိတဲ့လမှာအဲ့ဒါကိုအရင်အနည်းပြုတ်ပြီးတော့ဘာလို့တင်နော်ကိုကဟိုဥမာပေါ့လူငယ်တွေဆိုရင်တော့ဒါဟိုတယောက်နဲ့တယောက်မင်းကလေးတွေယောက်ျားလေးတွေတယောက်ๆချစ်ကြခင်ကြတဲ့ဒီလိုကိစ္စတွေပေါ်ပို့ပြီးတော့အာရုံထားကောင်းထားလိမ့်မယ်ဒါပေမဲ့အချို့ငယ်ရွယ်သောသူတွေမှာလည်းပဲနော်ဟိုပရဟိတအဲ့လိုပရဟိတစိတ်ရှိတဲ့သူတွေအများကြီးပဲအဲ့လိုကိုယ့်ကိုမျက်နှာမြင်ရင်လူချင်းလူကင်ပေါ်တဲ့ကံတရားရတဲ့အချိန်ကာလမျိုးမှာမလုပ်ရမလဲဆိုတော့စီယုံရမစီယုံရမှာလေမိမိမြင်နေတယ်လှုပ်ချင်တယ်နော်အော်ဟိုနာကလူတွေနှုံးမလိုက်တာသူတို့မှစားဖို့တောက်ဖို့လိုအပ်နေတယ်အော်ငါလှုပ်ချင်တယ်ဒါပေမဲ့ငါမှရှိတာလေး ਨੇ သူတို့ပြစ်ဝအောင်မလှုပ်နိုင်ဘူးသူတို့တွေမဟုတ်ဘူးဟိုမှလည်းရှိတယ်ဟိုမှလည်းရှိတယ်လှုပ်ချင်တယ်ကိုကသူတို့ပြည့်အောင်မလှူနိုင်ဘူးဒါဆိုရင်ဘာလုပ်မလဲကိုမိတ်ဆွေတွေတငယ်ချင်းတွေကိုပြောမယ်တငယ်ချင်းရေနော်ဒီနေရာမှာတော့ငါဒါလေးတွေ့လာတယ်ငါသူတို့ကိုလှူချင်လိုက်တာငါတို့တွေပေါင်းပြီးလှူကြရအောင်အဲ့ဒီလိုစီယုံရင်စင်ရအဲ့ဒါဒီတစ်ချက်ကိုနှစ်ချက်ပြတ်တယ်နော်မျက်နှာမြင်ချစ်ခင်နေဆိုတော့စမ်းပွင့်တဲ့အချိန်ကာလမှာကိုပြောတဲ့စကားကိုရဲ့စီယုံမှုနောက်ကိုသူတွေကလိုက်ပါတယ်အဲ့ဒီအချိန်ကာလမှာကိုတို့ချင်းနဲ့ပတ်သက်ပြီးနှိုးဆော်တဲ့အတွေ့မိမိရွေးချက်လဲအောင်မြင်တယ်မိမိကသူများကိုကုသိုလ်ရင်းနဲ့ပတ်သက်ပြီးတော့လည်းပဲစိတ်ဆော်ပေးလို့နိဗ္ဗာန်ဆော်အဖြစ်လဲကုသိုလ်ဖြစ်တယ်အများလဲကုသိုလ်ရနော်ဆရာမအဲ့လိုလေးအတွေးဝင်တယ်ဗောနော်အဲ့လိုစနေနံနဲ့အစပြုတဲ့သူတွေလုပ်တင်တယ်ဗောနော်နောက်တစ်ခုကနှိရှေအစီအစဉ်များန
နှစ်ရှည်အစီအစဉ်အလုပ်များစတင်ရန်ပေါ်လာလိမ့်မယ်။ဒါကလုပ်ငန်းရှင်တွေနဲ့ပတ်သက်ပြီးပေါ့နော်။နှစ်ရှည်လောက်ရမယ်အလုပ်တွေအစီအစဉ်တွေအဲ့ဒါတွေပေါ်လာလိမ့်မယ်တဲ့။ကောင်းပါလေ။နောက်နောက်မိသားစုစေဝါရေးတခုစတင်တဲ့နယ်ကာလဖြစ်ပါလေ။အဲ့တော့တချို့တွေကဟိုပါပေါ့ဟိုမိသားစုစေဝါရေးလုပ်ဖို့ခြေထုံချရုံဖြစ်ကြတာရှိတယ်။ဥမာဆိုရမလို့ကိုယ်မှာတရားရှိတယ်။ရင်းလိုက်ရမှာ90မဖြစ်ခရင်ကျန်တဲ့30နဲ့ဘာလို့ဘဝဘလို့ရက်တည်မလဲ။ခြေထုံချရုံဖြစ်ကြတယ်လေ။အဲ့ဒီလိုသဘောတွေရှိတယ်အဲ့တော့စနေနေနဲ့အစပြုတ်တဲ့သူတွေဆိုရင်တော့မိသားစုနဲ့သက်ဆိုင်တဲ့စီးပွားလုပ်ငန်းလုပ်မယ်ဆိုရင်တော့ဒါဒီလထဲမှာတော့စတင်ပြီးလုပ်လိုက်ပါတဲ့အောင်မြင်မှာဖြစ်ပါရဲ့တဲ့ဒါလို့ပြောထားပါတယ်နော်ကိုတို့လူတန်းစိတ်တန်းကြပြုံနိုင်လိမ့်မယ်ဟောပါလာပြီနော်ပါလာပြီအဲ့တော့ဆရာမကဒါဟိုသတိမရဘူးအပေါ်ကဆရာမပြောချင်တာပြောသွားတာနော်ဆရာမရဲ့စန္ဒလေးကိုပြောသွားတာအခုကြည့်ကိုတို့အလူတန်းတွေကိုစိတ်တန်းကြပြုံနိုင်လိမ့်မယ်တဲ့စနေနေနဲ့အစပြုတ်တဲ့ပုံကိုယ်တွေအဲ့တော့ကိုကစိတ်တန်းကြမလှုံနိုင်ဘာလို့မလှုံနိုင်လဲကိုတယောက်တည်းလှုံရင်ဒါတော့ပြည့်စုံတော့မလှုံနိုင်ဘူးလေအဲ့တော့ကိုလှူခြင်းနဲ့စန္ဒအတိုင်းခဲငါအဲ့လိုအဲ့လိုမြင်ထားတယ်ငါဒီလိုလေးလှူခြင်းနဲ့ငါတို့လှူချမလားရေပေါ့နော်စသဖြင့်မှာဒီလိုစည်းရုံးပြီးတော့ဖြည့်ဆွတ်ပြီးအစာအာဟာရပဲဖြစ်ဖြစ်အဝတ်အစားပဲဖြစ်ဖြစ်နော်နောက်ဆုံးလူပုဂ္ဂိုလ်ပဲဖြစ်ဖြစ်တရိစံလေးတွေကိုပဲဖြစ်ဖြစ်လိုအပ်တယ်လို့ယူဆတဲ့နေရာမှာမိမိကလှုံလို့တဲ့စန္ဒရှိနေပေမဲ့ပြည့်စုံအောင်မလှုံနိုင်သေးတဲ့နေရာတွေကိုလှူခွင့်ရလိမ့်မယ်နော်ဝမ်းသာဖို့ဘလောက်ကောင်းလဲနော်အဲ့တော့ဒီမှာသူကဗိုက်ကုတို့လူတန်နာတွေစိတ်တိုင်းကြပြုံနိုင်လိမ့်မယ်တဲ့စနေနေနဲ့အစားပြုတ်တဲ့အမြင့်ပိုင်းရှင်တွေမိမိလုပ်ငန်းတွင်ဝန်ထမ်းများထပ်တိုးပြီးလုပ်ငန်းကိုတိုးချဲ့ရအောင်နော်ဒါကကိုပိုင် business တစ်ခုခုရှိနေတဲ့လုပ်ငန်းရှင်တဦးဖြစ်မယ်ဆိုရင်နဲ့ကိုယ့်ရဲ့လုပ်ငန်းတွင်မှာဝန်ထမ်းထပ်တိုးရဝန်ထမ်းထပ်တိုးရဆိုကြရလုပ်အားအများကြီးလိုလာလို့ဟုတ်တယ်မလားလုပ်အားလိုလာတယ်ဆိုကြရကောက်အလုပ်တွင်ကျဲလာလို့ပေါ့ဒါဆိုရင်ကောင်းတဲ့လက္ခဏာပဲလေအဲ့တော့တော့ကျမ်းမာကြီးတဲ့ကျမ်းမာကြီးကတော့နော်စနေနေနဲ့အစပြုတဲ့သူတွေကအပေါ်မှာအများကြီးကိုကောင်းထားတယ်စီဝါရီတွေလည်းကောင်းတယ်ပေါင်းင်းချင်းလည်းကောင်းတယ်နော်အကုန်ကောင်းထားတယ်ဒါပေမဲ့သူတတိထားရမှာတဲ့ခါနာပြီးအစ်စ်မြင့်နာကျင်နာတွေဖြစ်လိမ့်မယ်ဒါတော့တတိထားပါတဲ့နော်အဲ့တော့စနေနေနဲ့အစပြုတဲ့သူတွေကငါအချိန်ကြီးငါခါမြက်သွားနိုင်တယ်အချိန်ကြီးငါခါနာသွားနိုင်တယ်ဆိုတာကိုတတိထားပြီးအလေးပင်နေမတာပြင်းပြင်းထန်ထန်အလုပ်လုပ်တာမျိုးတွေမှာတလားလုံးတတိထားသွားမယ်နော်နောက်တစ်ခါအိမ်ောင်ကြီးကိစ္စအစီအစဉ်တွေကတဲ့ညောင်မန်းဒါထက်ပို့ပြီးအဆင်ပြေလိမ့်မယ်တဲ့အဲ့တော့ဒါကဘာပြောတာလဲဆိုတော့အိမ်တော်မကြသေးတဲ့သူလေအိမ်တော်ပြောရမယ်အိမ်တော်ကြီးကိစ္စတွေစီစဉ်နေပြီဆိုရင်လေကိုကညောင်မန်းထားတယ်ငါဒီလိုလေးဆိုရင်ဒီလိုလေးတော့လုပ်လိုက်ပါမယ်ပေါ့နော်တွေးထားပြီမဲ့တကယ်လက်တွေ့မှာကိုညောင်မန်းထားတာထက်ပို့ပြီးကိုအဆင်ပြေလိမ့်မယ်တဲ့စနေနေနဲ့အစပြုတဲ့အမြင့်ပိုင်းရှင်နေနော်အိမ်တော်တွေဆိုရင်တော့တုံးနဲ့တုံးနားလည်မှုအပြည့်အဝရမယ်ကာလဖြစ်တယ်နော်စနေနေနဲ့အစပြုတဲ့အမြင့်ပိုင်းရှင်တွေရောက်ရှိလာတဲ့တလတာမှာကောင်းမွန်တဲ့ကံတရားတွေကိုအပြည့်အဝရယူပြီးတန်ဖိုးရှိအောင်အသုံးချပါနော်ကဲကုသိုလ်အစီအစဉ်လေးစနေနေ့နဲ့အစပြုတဲ့အမီးပိုင်ရှင်တွေရဲ့ကုသိုလ်အစီအစဉ်တွေကမိမိအိမ်ဖယားမှာနန့်တာတိုင်းတတိုင်းကိုထွန်းပြီးပူဇော်ရမယ်နေ့စဉ်လောက်ရမှာနော်အဲ့ဒီပူဇော်နေတဲ့အချိန်နန့်တာတိုင်းတတိုင်းကိုထွန်းပြီးပူဇော်နေတဲ့အချိန်မှာဖယားကျောင်းတော်ရှေ့မှာပဲဂုံတော်၉ပါးကိုဘယ်နဲ့ချိန်ညက်လို့မဟုတ်ဘူးမိမိတရားတရားရှိသရွေ့ကုံတော်ကိုးပါးကိုပူဇော်ခြင်းပြုရမှာဖြစ်တယ်။အဲ့ဒါဟာနေ့စဉ်ဆောင်ရွက်ရမှာဖြစ်ပါလေ။ဟုတ်ပြီ။ဘောင်းနောဂါဒီဂါဒီဂါဒီအမြဲကြာဒီရောင်းလို့ရှိနေပေါ့။ကျဲမော်ကြာဒီကျဲမော်ကြာဒီကြာဘာဒီရောအနည်းထက်ဒီဒီထက်ဒီဒီညောဘာဒီရောဆိုးသွားလိုက်ကိုပါလူရောစနာပြီးဝါနေရပါကျွန်တော်ရဲ့မိတ်ဆွေတို့ channel ကိုကြည့်ရှုအားပေးနေကြတဲ့ချစ်တဲ့မျိုးစုံကြောင့်လည်းပူကျေမှုများတည်ဆင်းကြပါစေ။အမေရဲ့ထဒင်းဒီထဒင်းဒီရောပါပြီ။လူရစနာရီပြီးဝါနေကြပါပြီ။ဒီရှုမှုတော့တောင်းပြီးလိုက်ပါ။ရောအလုံးမ